လူတယောက်ကိုတွေ့ချင်းဘာအကြောင်းပြချက်မှမရှိဘဲအလိုလိုနေရင်ကြည့်မရဖြစ်ထောင်းတဲ့မျိုးကျွန်တော်တို့နှိစင်မှုအမှာကြုံဖူးကြမှာပါတချို့ဆိုရင်စကားပြောကြည့်တော့လဲရည်ရည်ကြီးပါပဲဘာအပြစ်မှလွတ်ထားတာလည်းမဟုတ်ဘူးလေဒါလည်းမဲ့စိတ်ချမှာတော့ကြည့်ကိုမွေးအဖြစ်ပြီးရှောင်ဖဲချင်းစိတ်တွေပေါ်လာတတ်ပါပဲတကယ်တော့ဒါဟာအလွန်ကိုစမ်းချတဲ့လူတစ်ပါးဝါတစ်ခုဖြစ်ပြီးဒီနောက်ွယ်မှာတိကျတဲ့စိတ်ပညာသဘောတရားတွေရှိနေပါတယ်ဒီနေ့ရှင်းလင်းတင်ပြချက်မှာတော့မူရဲ့အချက်လက်တွေပေါ်အခြေခံဒီလိုအလိုလိုနေရင်ကြည့်မရဖြစ်ရခြင်းရဲ့နောက်ွယ်ကစိတ်ပညာပိုင်းဆိုင်ရာအကြောင်းရင်းတွေကိုတစ်ခုမကြမ်းပြည့်ပြည့်စုံစုံစွမ်းစမ်းဖော်ထုတ်သွားမှာဖြစ်ပါတယ်ဒါဆိုရင်လူတွေဟာဘာဖြစ်လို့တဆုံတယောက်ကိုအကြောင်းပြချက်မရှိဘဲမုန်းတိတကြတာလဲဒီမေဟွန်းကလူစိတ်ရဲ့အကြီးမားဆုံးပဟေးလိတစ်ခုလို့တော့ဆိုနိုင်တယ်ဗျတကယ်တော့လေဒီလိုခံစားချက်တွေဖြစ်လာတာဟာရန်တမ်းပြီးကြက်ပန်ဖြစ်ပေါ်လာတာမဟုတ်ပါဘူးကျွန်တော်တို့တတိမထားမိလိုက်တဲ့အင်မတန်လျှို့ဝှက်ဆန်းကျတဲ့စိတ်ပိုင်းဆိုင်ရာယန်ထရာတွေကအနောက်ကနေမောင်းနေနေတာပဲဖြစ်ပါတယ်ကဲအပိုင်းတက်အနေနဲ့ဒီအကြောင်းအရာတွေကိုစပြီးလေ့လာကြည့်လိုက်အောင်ပထမဆုံးစုံစမ်းရမယ့်တရားခံကတော့ကျွန်တော်တို့ရဲ့မတိစိတ်ကလုံဆောင်နေတဲ့လက်ကွက်တွေပဲဖြစ်ပါတယ်နာမည်ကျော်စိတ်ပညာရှင်ကြီး Sigmund Freud ရဲ့အဆိုအရဆိုရင်လူတွေဟာကိုယ်တိုင်လက်မခံချင်တဲ့အားနည်းချက်တွေမကောင်းတဲ့စိတ်တွေဒါမှမဟုတ်ဖုံးကွယ်ထားခြင်းတဲ့စန္ဒတွေကိုတခြားသူတွေစီမှာတွားပြီးမြင်ရောက်တတ်ကြပါတယ်ကိုယ့်ရဲ့မတိစိတ်ကအတင်းဖုံးကွယ်ထားခြင်းတဲ့အကျင့်စရိုက်တစ်ခုကိုတခြားလူတစ်ယောက်ကပေါ်ထင်လုပ်ပြနေတဲ့အခါကိုယ့်ရဲ့မတိစိတ်ကအကြီးကျယ်နှောင့်ယှက်ခံရတာပေါ့ဒါကြောင့်ကိုမကြိုက်တဲ့ကိုယ့်ရဲ့အပိုင်းတစ်ခုကိုမန်တချမ်းလို့ထင်ပြနေလို့အဲ့ဒီလူကိုကြည်မရဖြစ်သွားတတ်တာပါပိုရှင်းသွားအောင်ဥပမာလေးတစ်ခုပြောပြရမယ်ဗျာအလို့မှာအမြဲတမ်းစီကံတက်ကြတိကျကျလုတ်တက်တဲ့ဝန်ထမ်းတရားဟာအမြဲတမ်းနောက်ကျမှလာပြီးအလုတ်ကိုပေါ့ပါလုတ်တက်တဲ့လုတ်ဖို့ကိုင်းဘက်ကိုမြင်ရင်အလွန်အမြင်တော်ထွက်တတ်ပါတယ်တကယ်တော့သူ့စိတ်တဲ့နေရာမှာလေအဲ့ဒီလိုလွတ်လပ်ပေါ့ပါနေခြင်းနဲ့စန္ဒာကိုကြိတ်ပြီးဖိနှိပ်ထားလို့အခုလိုတစ်ဖက်လူကိုကြီးမြဖြစ်လေခြင်းသာဖြစ်ပါတယ်နောက်ထပ်စိတ်ပညာအကြောင်းရင်းတစ်ခုကတော့ transference လို့ခေါ်တဲ့အတိတ်ကအတွေ့အကြုံတွေနဲ့မိုင်းဆက်ဆက်မိခြင်းပဲဖြစ်ပါတယ်ဒီခါရမှာလူတစ်ယောက်ကိုကြီးမြဖြစ်တာဟာအဲ့ဒီလူကြောင့်မဟုတ်ပဲအတိတ်ကစိတ်တန်ရာပေးခဲ့တဲ့လူတစ်ယောက်နဲ့မိုင်းပြီးဦးနောက်ကအန်ဒီတစ်ခုအနေနဲ့အချက်ပြနေလို့ဖြစ်နိုင်ပါတယ်အခုမြင်နေရတဲ့အချက်လေးကဘာကိုတက်တည်ပြနေလဲဆိုတော့သိငယ်တဲ့အချက်လက်လေးတွေကအစမတိစိတ်ရဲ့တတိပစ္စနစ်ကိုဘလောက်တောင်နိုးဆွားလိုက်လဲဆိုတာပါပဲစဉ်းစားကြည့်ပါအတိတ်ရောက်လာတဲ့မန်နေဂျာကသဘောကောင်းပေမဲ့အရင်ကအမေအဖြစ်ရှာရတဲ့မန်နေဂျာဟောင်းတက်ဖူးတဲ့မျက်မှန်မျိုးတက်ထားတာစကားပြောတဲ့လက်ဟန်ချီရန်တူးနေလားဒါမှမဟုတ်ရီးမွေးနဲ့လီတူးနေတာကြောင့်တော့ဦးလော့ကဒီလူကအန်ဒီရရှိတယ်အရင်လူလိုပဲဒုက္ခပေးလိုက်ပဲလို့အချက်ပေးပြီးအလိုလိုနေရင်ကြောက်တယ်လို့မုန်းတယ်လို့ခံစားချက်တွေထွက်ပေါ်လာစေပါတယ်အခုအပိုင်းနဲ့အနေနဲ့ဒုတိယမြောက်တရားခံဘက်ကိုကူးသွားကြည့်အောင်ကျွန်တော်တို့ရဲ့ဦးနော့ဟာတခြားသူတွေကကိုနဲ့ယူဆတံပိုးထားမှုတွေတူညီတဲ့အုပ်စုထဲမှာပါဝင်ခြင်းရှိမရှိဆိုတာကိုအမြဲတမ်းအကဲဖြတ်နေတတ်ပါတယ်ဒီ slide မှာတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့အချက်ကတော့အခြေခံတံပိုးထားမှုတွေပြင်းထန်စွာကွဲလွဲနေတဲ့အခါဦးနောက်ကချက်ချင်းပဲအဲ့ဒီလူကိုအပြင်းလူဖြစ်တတ်မှတ်လိုက်တာပါပဲဥပမာကိုကရိုးသားမှုနဲ့ပွင့်လင်းဖို့ကိုတံပိုးထားပြီးမဲ့တစ်ဖက်လူကဟန်ဆောင်ကောင်းဖို့လိုတယ်လို့ယုံကြည်သူဖြစ်နေရင်သူပြောဆိုနေတဲ့စကားတွေနဲ့အမူအရာတွေကကိုရင်းတံပိုးထားမှုတွေနဲ့တိုက်ရိုက်ဆန့်ကျင်နေပါတယ်အဲ့ဒီခါဦးနောက်ကအလိုလိုသိမြင်ပြီးသူ့ကိုအမျိုးအစားမတူတူဖြစ်တတ်မှတ်ကကြီးမရဖြစ်သွားစေပါတယ်ဒီနေရာမှာအလွန်အရေးကြီးတဲ့ကိန်းဂဏန်းတစ်ခုကိုသတိပြုစေချင်ပါတယ်လူသားတွေရဲ့ဆက်သွယ်မှု90%ဟာစကားလုံးတွေကတစ်ဆင့်မဟုတ်ပဲခန္ဓာကိုယ်အမူအရာမျက်နှာအမူအရာနဲ့လေးလံနေပေါ်မှာအပြည့်အဝမိကိုနေပါတယ်ဆိုတာပါပဲဆိုလိုတာကတစ်ဖက်လူကစကားချွတာဘာပြောနေပေမဲ့သူ့ရဲ့မျက်လုံးအကြီးကစူးရနေတာရေပြနေပေမဲ့မျက်လုံးတွေကမရေနေတာစားတဲ့တိမ်မွဲတဲ့လွဲချော်မှုတွေကိုမတိစိတ်ကချက်ချင်းအာရုံခံမိသွားတာပါတယ်အဲ့ဒီအခါမှာဒီလူဟာဟန်းဆောင်နေတယ်ယုံကြည်လို့မရဘူးဆိုတဲ့အလိုလိုတိစိတ် gut feeling ပေါ်လာပြီးသူ့ကိုရှောင်ဖယ်ခြင်းစိတ်တွေပေါက်လာတော့တာပါပဲရုပ်ရှင်တွေကလူဆိုးတွေပြုံးပြတယ်လို့မျိုးဆိုပါတော့အပိုင်း3ကိုရောက်လာပါပြီနောက်ဆုံးစစ်ပညာပိုင်းဆိုင်ရာတရားခံကတော့ကိုယုံကြည်မှုအားနည်းခြင်းနဲ့မနာလိုဝန်တိုးမှုတွေပဲဖြစ်ပါတယ်လူတယောက်ရဲ့အတွင်းစိတ်ကမလုံခြုံမှုတွေဟာအကြောင်းပြချက်မရှိဘဲမုန်းတီးခြင်းကိုဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းတစ်ခုပါပဲသဘောကတော့ကိုကလူရှိသူရှိစကားပြောဖို့အငြင်းတန်းရှက်ယုံနေတတ်ပေမဲ့ဘေးနေရာရောက်ရဲဝံနဲ့လူတိုင်းနဲ့အဆင်ပြေအောင်အလွယ်တကူနေနိုင်တဲ့သူကိုတွေ့တဲ့အခါစိတ်ထဲမှာကတိကအောက်ဖြစ်လာတတ်တဲ့အခြေအနေမျိုးကိုဆိုလိုတာပါဒီတော့အရေးကြီးဆုံးအဓိကအချက်ကတော့ဒါဟာတကယ်အမုန်းတရားမဟုတ်ဘူးဆိုတာပါပဲကိုမလုံနိုင်တာကိုသူလုံနိုင်နေတဲ့အတွက်ကိုယ့်ရဲ့မလုံခြုံမှု insecurity ကိုလာထိခိုက်ပြီးကိုမယုံနိုင်တဲ့စန္ဒတွေကိုပြသနေတဲ့မန်တကြက်လိုဖြစ်နေလို့ပါအဲ့ဒီလူကကိုလိုချင်တဲ့အရေးချင်းတွေကိုအလွယ်တကူပိုင်ဆိုင်ထားတဲ့အတွက်အလိုလိုနေရန်လိုမှုတွေဖြစ်ပေါ်လာတာဖြစ်ပါတယ်
အဖိုင်းလီအနေနဲ့အခုဆိုရင်စစ်ပညာပိုင်းဆိုင်ရာအကြောင်းရင်းတွေကိုကျွန်တော်တို့ခွဲခြမ်းစိတ်ဖြာပြီးသွားပါပြီဒီတော့နေစဉ်ပေါ်မှာဒီလိုမသိစိတ်ရဲ့တုံ့ပြန်မှုတွေကိုဘယ်လိုကင်တွယ်ဖြေရှင်းမလဲဆိုတဲ့လက်တွေ့အသုံးချနိုင်မယ့်နီလန်းတွေကိုဆက်ပြီးလေ့လာကြည့်ကြပါမယ်ကဲလူမှုရေးပို့တိုက်မှုတွေကိုကြော်လွှားနိုင်ဖို့လက်တွေ့ကျတဲ့အဆင့်၄ဆင့်ကိုကြည့်လိုက်ရအောင်ဒါတွေကတော့ကိုပြန်လဲစမ်းစစ်ခြင်းပုဂ္ဂိုလ်ရေးအရာမခံစားခြင်းကျမ်းမာရေးနဲ့ညီညွတ်တဲ့နည်းနည်းမဲ့တတ်မှတ်ခြင်းနဲ့အပြုသဘောဆောင်တဲ့အချက်တွေကိုရှာဖွေခြင်းတို့ပဲဖြစ်ပါတယ်ပထမဆုံးအဆင့်ကတော့ self reflection လို့ခေါ်တဲ့ကိုပြန်လဲစမ်းစစ်ခြင်းပါလူတယောက်ကိုကြည့်မြင်ရဖြစ်တိုင်းသူ့မှာဘာဖြစ်ရှိလဲလို့ချက်ချင်းပြည့်တယ်များစားသူကငါလက်ဘလူခံစားချက်တွေကိုဆွေးပြနေတာလဲငါရဲ့အတိတ်ကဘသူနဲ့များတွားတူနေလို့လဲဆိုတာကိုအာယုံစိုက်ပြီးအတွင်းစိတ်ကိုပြန်မေးကြည့်ဖို့ကတကယ်ကိုခြေကြည့်ပါတယ်ဒုတိယချက်အနေနဲ့သူတွေရဲ့အပြုအမူတွေကိုပို့ကိုရေးအရာမခံစားဖို့လိုပါတယ်သူတို့လုပ်နေတာတွေဟာကိုရည်ရွယ်ပြီးတိုက်ခိုက်နေတာမဟုတ်ဘူးဆိုတာကိုနားလည်ပေးရပါမယ်လူတိုင်းမှာသူ့ဘဝနဲ့သူဖြတ်တန်းလာရတဲ့အတွေ့အကြုံတွေအပြုအမူပုံစံခွက်တီကိုစီရှိတတ်ကြတယ်ဆိုတာကိုအတိမတ်ပြပေးဖို့လိုအပ်ပါတယ်တတိယအဆင့်ကတော့ကိုယ်စိတ်ကိုအနောက်အရက်အရန်ဖြစ်စေတဲ့ဆိုရင်ကျမ်းမာရေးနဲ့ညီညွတ်တဲ့နေနေမဲ့ healthy boundaries သတ်မှတ်ထားဖို့ပါရင်ရင်ကြည်ကြည်နဲ့ခက်ခွာခွာနေပြီးအလို့သဘောအရာဆက်ဆံရမယ်ဆိုရင်လည်းတဘာဝမကြပဲအတင်းရင်းနှီးအောင်မလုပ်ပဲလိုအပ်တဲ့စကားကိုသာတိတိကျကျပြောဆိုဆက်ဆံပါစတုတ္ထအဆင့်အနေနဲ့ဘလောက်ပဲကြည့်မရတဲ့သူဖြစ်ပါစေသူ့စီမှာကောင်းဝက်တစ်ခုလောက်တော့အနည်းဆုံးရှိစမြဲပါပဲအဲ့ဒီအဖြစ်သဘောဆောင်တဲ့ကောင်းဝက်လေးတစ်ခုကိုရှားဖွေပြီးအာယုံဆိုင်ပေးလိုက်ခြင်းအပြင်ဦးနောက်ကမတိစိတ်ရဲ့အချက်ပေးတန်းတွေကိုထိထိရောက်ရောက်ရှော့ချပေးနိုင်ပြီးမလွတ်မုန်းထားစိတ်တွေကိုအတော်လေးလွတ်ချသွားစေနိုင်ပါတယ်အချို့အားဖြင့်ပြောရရင်လူတယောက်ကိုအလုံးလုံးနဲ့ကြီးမရဖြစ်တာဟာတဘာဝကြောတဲ့လူတဘာဝတစ်ခုသာဖြစ်ပါတယ်ဒါဟာအဖြစ်တစ်ခုလုံးဝမဟုတ်ပါဘူးဒါပေမဲ့ဒီခန်းစားချက်တွေကိုစိတ်ရှုပ်စရာတစ်ခုလို့သဘောမထားပဲကိုယ့်ရဲ့စိတ်နဲ့သဘောထားကိုပြန်လဲလေးလာနိုင်မယ်စိတ်ပိုင်းဆိုင်ရာပုံမရင့်ကျက်လာစေမဲ့အဖို့တန်အခွင့်အရေးတစ်ခုဖြစ်အသုံးချနိုင်ပါဒါကြောင့်နောက်တစ်ခါလူတယောက်ကိုအကြောင်းပြချက်မရှိပဲခဏလေးနဲ့မုံတီးမိတော့မယ်ဆိုရင်ဒီလိုလေးတွေးကြည့်ပါကိုယ့်ရဲ့မသိစိတ်ကကိုဘာတွေတတိပေးချင်နေတာလဲဆိုတာကိုပေါ့ဒီမိကုန်းကရုတ်တရက်ဖြစ်ပေါ်လာတဲ့ရန်လိုမှုတွေကိုပုံမောနှဆိုင်တဲ့မိမိကိုသိမြင်နားလည်မှုစီကိုပို့ဆောင်ပေးနိုင်တဲ့အလွန်စိတ်ဝင်စားစရာကောင်းတဲ့ကိရိယာတစ်ခုဖြစ်လာပါလိမ့်မယ်အားလုံးပဲဒီအကြောင်းအရာလေးကိုစဉ်းစားကြည့်ဖို့ဖိတ်ခေါ်ရင်းဒီမှာပဲညီကုန်းချိုလိုက်ပါတယ်ဗျာ